ယတ္တဤအချစ်ဇက်ကြောင့်အခန်းကနောက်တနေ့နဲ့နဲ့ယတ္တတက်သို့ပြန်ရောက်သောအခါမမျော်လင့်ပဲရောက်နေသောစံစစ်သားနှင့်ပက်ပင်းတွန်းနေလေသည်စံစစ်သားသည်ဤသို့လျင်တက်သို့အမှတ်မထင်လာ၍စစ်ဆေးတတ်သည်ယတ္တသည်တမတညတာလေဟင်းမှုအတွက်အပြည့်ရှိသည်ဖြစ်၍ထုကြေရမည်ဖြစ်ရာယတ္တကမိမိကိစ္စမှာထူးဆန်းသည်မို့နှစ်ကိုယ်ကြားပြောဆိုခွင့်ပြုရန်တောင်းခံသည်၌စံစစ်သားကခွင့်ပြုသည်ဖြင့်တော်ရင်သူမလေးနှင့်တွေ့ပုံအလုံးစုံကိုပြောပြလေသည်ယတ္တသည်ထိုချိန်၌မတွေ့စဘူးအတွေ့ထူးသောအချစ်ဇော၌မျောနေသည်ဖြစ်၍အထက်ရာရှိဖြစ်သူစံစစ်သားအားပြောပြသည်သည်ထက်ပိုကဲကသူ့မိန်းကလေးဤချောမောလှပပုံဇပင်ဤကောင်းခြင်းမျက်လုံးရွယ်ကြီးဤဝိုင်းဆက်ခြင်းတမေမလေးကဲ့သို့လင်းမြန်ဖြက်လက်ခြင်းကိုရင်ငါများအချိုးကြကြဖွင့်ကားခြင်းမြည်သည့်မုံနသာမြမချေတပါပဲနှင့်ချွေရောင်ဆင်းရှိနေသောမေဝနလေးဤတကိုယ်လုံးမှာပန်းပေါင်းစုံရနက်တင်းပြတ်နေခြင်းတို့နှင့်သူ၏မြင်းကြီးပေါ်တွင်နှစ်ကိုယ်ရှင်၍တောထဲမှလဲပတ်ပြောပါခဲ့ရပုံတို့ကိုသူစိတ်တည်းရှိသည်မြခရီးရည်လွတ်တွတ်တွတ်ပြောပြလေရာစံစစ်သားကအချစ်စိတ်မွန်နေသောသူစစ်သားကြီး၏မျက်နှာစိစိကြည့်ကရဲ့ရင်သည့်စိတ်ကိုကြိတ်၍ပြုံးလိုက်ပြီးကိုမြင်ရတော့မှယတ္တခမမိမိအချစ်ယူထနေသည်ကိုသတိရလေပြလို့ပါအရှင်ပေးခြင်းနဲ့အပြစ်သာပေးပါတော့ဟုသူစကားကိုအဆုံးသတ်နိုင်တော့၏သောသောစံစစ်သားသည်သူအားအပြစ်မမြင်စိတ်မဆိုးသည့်ပြင်ရှင်လန်းဝါမြောက်ချင်းပင်ဖြစ်၍တပတ်လျင်တခါမေဝနထံသွားရန်အခွင့်ကိုပင်ပြလိုက်လေ၏ထိုမှတပီးကပြတ်တသည်သူတသက်တာတွင်အပျော်ဆုံးအချိန်အပျော်ဆုံးအခါအပျော်ဆုံးလူဖြစ်သွားလေ၏ဇာစစ်သားထံမှခွာခဲ့ရပြီးနောက်သူရဲဘော်များနှင့်တောတော်ညံသွားလေ၏ထိုနေ့ကဥကောင်းမှအမွေးကိုဖျက်ယူခဲ့သောသူရွှေရောင်သားဆောင်ကြောင့်မေးကြသည်ယတ္တကယခုဖမ်းမိခဲ့ပြီးအလွန်ချောမောလှပသောတောရွင်းနတ်တပီးကလေးဖြစ်နေ၍မေဝနဟုကမွန်းတက်ခါအချက်နောင်ညူဖြင့်တောရွင်းမှာပင်ထပ်ပစ်ခဲ့ကြောင်းယတ္တသည်ထိုချိန်၌ခြေဥသူတို့ခံစားမှုအတိုင်းသူနှင့်သူจิตသူအကြောင်းပြောပြ၍အားမရနိုင်အောင်ရှိလေရာသူ့ဘော်များကလည်းသူတို့ရဲဘော်ကြီးအကြောင်းကိုနားထောင်၍မငြင်းနိုင်အောင်ရှိလေ၏သို့သောသူတို့သည်မေဝနကိုလူသားအဖြစ်နှင့်တော့လက်မခံကြပဲဇတ္တကသူ့တက်လျာဤအလှကိုဖွဲ့ဆိုသည့်အထဲမှညီသည့်မုံနသာမြမချေတပါပဲနှင့်ချွေရောင်တောက်ပွ၍တကိုယ်လုံးမှပန်းမောင်းရနံ့တင်းပြန့်နေသည်ဟုဆိုသည်ကိုထောက်ချင်ကြ၍ထိုခေတ်ယူဆတိုင်းနတ်တို့ပြောဆန်ရာပုပ်ပါရွှေတောင်တောတာကောင်းဝယ်လူရောင်ပြောမြူးသည့်နတ်ဘလူးသာဖြစ်ရခြင်းမည်ချွေရောင်တောက်ပွ၍ပန်းမောင်းစုံရနံ့တင်းပြတ်နေသည်မှာမိသည့်သားငါးမျှမစားဘဲပန်းမျိုးတို့ကိုသာမိဝဲနေသောပန်းစားဘလူးမှဟူ၍ယူဆခဲ့ကြကုန်၏ယခုခေတ်သူတေတီတို့ကမူမြန်မာလူမျိုးတို့မပေါ်မီကနေထိုင်သွားကြသောအေရိုလိုက်အဆက်အနွယ်ဟုမှန်းဆကြ၏ဤသို့ဝင်ဖြစ်စေထိုခေတ်ထိုကဗျက်တမေဝနာတို့၏ဇလန်းမှာတချို့တဆန်လူတို့ဤနှုတ်ဖျားမှာရေပန်းဆက်လာသည်ရတ္တဤရဲဝဲရဲဘက်များမှတဆင့်ရက်ထဲရွာထဲမှ၎င်းမြို့ပေါ်တွင်၎င်းဈေးများထဲမှ၎င်းပြန့်နှံ့သွားလျာနောက်ဆုံးတွင်လူတို့ဤလိုလားတတ်သောဆန္ဒအတိုင်းအခြေခံအဖြစ်မှန်ကိုဝင့်ကားလျက်ဗျက်တမေဝနာတို့အကြောင်းကိုတေးသချင်းများဆိုခြင်းသူ့ကိုပြဝင်းနှင့်မဟုဇာအကြောင်းကိုပြဆက်ကတ်တကယ်သို့လူစွမ်းကောင်းဗျက်တနှင့်တောရင်းသူမေဝနာတို့လည်းဇလန်းတခန်းထခဲ့လေသည်ဘုရင်တော်ရထားကြီးမြင့်တော်မူခြင်းဤเจ้าများဘုရင်အတော်ရထားနားသို့ပေါက်ကြားသည်၌ဇန်စစ်သားကိုခေါ်၍မေးလေသည်ဇန်စစ်သားကအလုံးစုံပြောပြသောအခါဘုရင်တော်ရထားဝမ်းမြောက်တော်မူသည်တို့တပည်သားရဲဘက်တော်ကြီးဒီလိုအိမ်တော်ရက်သားကြတော်တယ်ဆိုတော့သူ့ဖို့ကောင်းလာသည်သူဘောကပန်းနိုင်ကိုရောက်သွားခြင်းဖြစ်သည်သူတို့သားသမီးများထွန်းကားမည်ဆိုလျင်နန်းတွင်မှခေါ်ပြီးပညာသင်ကြားစေမည်အမှုတော်ထမ်းစေမည်ဟုမိန့်တော်မူ၏
ईदो ची ने जगा जटा जा दो लोंजो वंदा ला दी मेवना गा टोरे लुडो तबावा टोरे मावे प्यो दी लुडो ठाने गो खो ये मिया भी तो दी मा लोगा टकु लोने जटा गा तू गो चिचे ने जटा गो तू गा चिचे ना लें दी दी यिंदो भी तायो जाले ने या मुई पाल ले दी ई वम्याओ से आदरेंग गो जंसे दामा डसे ये नौ था जाती ली दो तांगे रु डे ये दो यं शेप्शन ओ नलों गो बेदना रो मुलाई इ जांग जांग में ब्याटा ने मेवना नो तांगे ने याँ मा शेप्शन यी शेप्शन ले हु नमे डुन ले दी इ निलों ने याँ लिंगा ने ये याँ दिलों नैनुए नो को यु तारो सोलु में ना ने गजाबो पिया ले สลุเมนาลูลาเหมี่ยวเฉินนอทาดีตารอสลุเมนาลูลาเหมี่ยวซะปิ้วดออะคะรวนมีเงินกูอโลไล่ล้นดอเมรอมีบยาจีอีสันนะอไตมะทาดอเบจันเสตากูกุกแกซีกาเมนารุตัดอตออะทารัตตะตะเสชิยะกูตินจาซีเลดีโตดอสลุเมนาดีมีบยารุอะซองมา นวยซูซูอยู่อเปรอรุนี่จีบิงแกเลดูผิดยากะหยอกจาบีบีซีเยเลจินยาจินซีกันติจาณีทันยาจินลูกโกไลนาส่องแยยันอตันแคยิ้นเล่ฉิเลอีซอลุเมนดาฤนดูเนกะซาบอนันนวยลุงเงมองตองญังกะลีตะไตแลฉิเนอีตรุดีปวยลั่นตะเมนฉิตะเมียตวายอกจากะมินญีเมนดาฤอขึ้นเยพิอเปอจูเล่ฉิอี ၎င်းတို့အထဲတွင်ငရမ်းဆလုမင်းသားဤနှုတ်ထင်းတဲ့သားသည်မင်းသားနှင့်အတွဲဆုံးဖြစ်၏သူတို့ချင်းနှုတ်ဆက်ဖြစ်၍အခင်မင်းဆုံးအရင်းဤဆုံးလည်းဖြစ်၏ရင်းတို့ဖြင့်ကြံစစ်သားမှာဆလုမင်းကိုကိုယ်ကဲတင်းတင်းပင်ချရအခက်တွေးနေရသည့်အထက်မေရောမီဗျာကြီးကလည်းတမောင်သူမြင်းကလေး เงยเยยเยนุนุเนเนลีโกสินซีมินซีดาโกหลั่นโตสัตติจัญจันตนะอลุตโกเปนเปนปั้นปั้นเลเจนไคนาริมะไจปาวูฮุตามิเฉเตอีโตเปญเงยมันติแลซอลุเมนนาอะตั่วอะเผ็ดตะมากะลีตออูผิดเฉเตดีลุงไหลโบบาวะกะซาเปาะบ้าอยู่ดาเนโลทะเพ็ญซอลุเมนนาอาส่องเยยะมิตาวินโนโกตวยเผ่ไซงานีปริเยอะเมียวเมียวเพ็ญตวยส่องเตนจาไปเลยหี သောတွယ်ဆောလုမင်းသားဒီကျန်စစ်သားကကိုယ်ကဲတင်ကြရသည့်အထက်၌အငယ်ဆုံးဖြစ်သောပြတ္တဤသားရွှေပြင်းကြီးရွှေပြင်းလေးတို့လောက်မှအရာမရောက်ဖြစ်နေ၏။ကျန်စစ်သားဤစိတ်မှာဒီညီကိုနှစ်ယောက်ဖြင့်တော်ပေရဲ့ဟုအောက်မေ့မိခဲ့၏။သို့သောတယ်ပြီးမကြပါကြ၏။ဤရွှေပြင်းညီတော်လဲ အပြောအပါတို့ဖြင့်သွေးဆောင်သောငရမန်နှင့်စောလူမင်းသားတို့ဘက်သို့ပါသွားကြတော့၏။ဤနန်းတွင်လူငယ်တစ်တိုက်သည်ပွဲလန်းသပင်များဈေးကင်းများသို့သွားရောက်သုံးဖြုံးရသည်။ကျုံရကစားဝိုင်းများမှာရွှေစငွေစများလောင်းကစားကြသည်။ဘုရင်သာအမှုပြုသောလူငယ်တစ်တိုက်ကဤမြတောင်းကျန်နေလျှင်ပြည်သူတို့၏ဇာရိတအတွက်ခက်ရကြည်ရဲ့။ ထို့ကြောင့်ကျန်စစ်သားသည်ဤကိစ္စကိုအနော်ထာနှင့်တိုင်းမင်းသည်၌တိုင်းပြည်တွင်မိသည့်လောင်ကစားမှုမျိုးမှမပြုရဟုအမိန့်တရထုတ်ဆင့်လိုက်ပြီးကျူးလွန်သူတို့အားဥပရေရအေးအေးယူအပြစ်ပေးရန်ကျန်စစ်သားကိုဥဆောင်စေလေ၏။မယင့်အမိန့်နှင့်မယင့်သား။သို့သောဤမိန့်ကိုမောင်းခြင်းနှင့်ခတ်စင်က အဲ့လိုပြည်သားလူအများတို့လေဟုသာကြွေးကြော်သည့်ဖြစ်သောကြောင့်နန်းနွန်းသူနန်းနွန်းသားများမပါဟုယူဆပြီးတဲ့ကဲ့သို့ဆောလုမင်းသားတို့လူတိုက်ကအမှုမထားအကစားမပြတ်ရှိနေလေရ။ဤမှာပဲ၌အမှုထမ်းရသောမင်းကြီးတို့အခက်တွေ့ရလေသည်။တနေ့တစ်နိုင်ဇေကင်းတို့မှာဆောလုမင်းနှင့်အဖို့တသက်ကြွေးအံကစားနေသည်ကိုတွေ့ရ။ မင်းမူရန်တို့ဘာလို့ရမှန်မသိ၍ကျန်စစ်သားထံရောက်လာအကြောင်းကြားကြသည်။ကျန်စစ်သားကဥပဒေတို့မြည်သည်ကြောသားရင်သားမခွဲကြရ။ဘုရင်အမိန့်သည်မြည်သူ၏အပေါ်၌မဆိုတည်သည်ဟုပြောကြကာသူကိုယ်တိုင်လိုက်၍ဆောလုမင်းတို့လူတိုက်ကိုဖမ်းဆီးလိုက်လေသည်။သူတို့လိုမင်းကြီးမင်းသားအဖို့ယင်းတို့ဘယ်တော့မှမဖြစ်နိုင်ဟုယူဆထားကြသည်မို့
ยุคนี้ไอ้ไถ่ลั่นอาอาตินจะกุนทุ่นน่ะลนซัวดอตะถั่วจะกุนมีภิกษุภิเษเตียอุบเรอุโซยีติมูลปะราณะซอลุเมนนาตุตะไตอาเตียยุคติเสเสปิอปิฏฐานไถ่ฐานนี้อะเหล่าโตดองเงยวะตุมะหูล้วยสิ้นซะกาอะเฉิงแนงเงเมียดอท่องนั้นกูไปไล่เลยอี အချိန်ဘယ်လောက်ကလေးပဲဖြစ်ဖြစ်မင်းသားအဖို့တော့ရှက်တော့သာထွက်လာသည်ဒီထဲဇောလူဤရင်ထဲမှာမခံနိုင်လောက်အောင်မိမရအောင်နာကြီးလာသည်ကမြေမှန်ဤစကားကြည်စမ်းမင်းသားဒီလိုလူတယောက်ကဘယင်းသွေးကိုဖမ်းပြီးအပြစ်ပေးတယ်ဆိုတာမင်းသားအဖို့ဘယ်လောက်ရှက်စရာကောင်းတယ်လဲ သူကသူဒီနန်းဆက်ကမဲ့အိမ်ရှိဥပ္ပယာဇာမြားအောင်းမေ့နေသလားမသိဘူးဒီစိတ်ကူးညံမျိုးမရှိဘူးလို့လည်းမပြောနိုင်ဘူးတတိထားရလိမ့်မယ်မင်းသားသူတို့ထောင်မှလွတ်လင်လွတ်ချင်းစောလူမင်းသားဒီဖွားရီမိဖုရားကြီးထံသွားရင်ဖွင့်လေသည် ဒီမေရောမိဖုရားကြီးလဲမြေတော်အတွက်ဆက်ဆက်ခါအောင်လာလေသည်မိဖုရားကြီးသည်ကျန်စစ်သားအမူလကလေးကကြိုက်နှစ်သက်သည်မဟုတ်မင်းမျိုးမင်းနယ်မူးမျိုးမတ်ရမဟုတ်ဘဲနဲ့တိုင်းပြည်ရေးတွင်ဝင်ရှုပ်နေသောတာမန်အတေသာဟုယူဆထားသည်ရှေးဘိုးစဉ်ပေါင်းဆက်ကအမှုထမ်းလာသောမူးကြီးမတ်ရမဟုတ်ပါဘဲနဲ့ဒီလိုအတေသာမျိုးတွေကိုနန်းတော်တွင်ဆွဲသွင်းလာသည်ကိုလဲ ตาတော့อนอยทาอ่าตามิจินเซ่ชื่อนี่เลยอ่ะยะคุโลมิมิเมยินชาทีนันเลียโกจันสิตาโลลูกะพั้นซีซิซิอะเปเป้ไล่ดีมาอันติมะอะซงโตต้ายเลยบีตาတော့อนอยทาบิยินတော့ดีเจ้ากองกองจีเปียวไล่ย่าတော့มาเวอะหุมีพยาจีกะซงแฟ่เฉ่ฉะไล่เลยอีโทโทชื่อเซมมาเป็นอะเซนติมมาเว ตาတော့อนอยทาธรรมสิตมันยောက်ล่ะดิอาจารย์ชินยาก็นามเมจอเนเลษัตตะเวนอภเฏตะคุดิยะคุญะบะยิ่นอุเย็นดอเดมากะปะอะต้องดอกขันมีบะยิ่นกุโรไรชุซามีเมรอจีเนตะกว่าม้องมะเมตตันอฉุยยันโนเลจั่วยอกชุซาดอมูบามีอาจารย์มีพยาจีวันตาละดิตาတော့บะยิ่นนี่ตวยกวินยะอยู่ใต้ปีโกเทนดโลเฉลเลนี่ดอ ကျန်စစ်သားအကြောင်းကောင်းကောင်းကြီးပြောလိုက်တော့မီဘူးမျိုးမတ်နယ်မဟုတ်တာမန်အသေးသားနန်းပါးကထုတ်เสียရမည်ကျေစစ်ပင်နတ်တုံညာရွှေပဲလာပရိသတ်မှာနန်းနှင်းသူနန်းနှင်းသားများသာမဟုတ်ညာဦးပြီးငလုံးလက်ပဲငထွေယူရတ္တရုတ်ကဲ့သို့အနော်ထာကြီးရဲဘက်တော်များလဲပါဝင်လေသည်သူတို့ဒီစစ်ဘက်နှင့်အုပ်ချုပ်ရေးဘက်တွင်ပါဝင်သောအမှုဒဏ်များဖြစ်ကြသည် ဤသို့ဖြစ်စေမေတော်မိဖုရားကြီးကဤလိုအသေးသားလေသမားထမ်းသမားတွင်နန်းဦးရင်တဲ့ဝင်ပြီးဘယင်အပါခစားနေကြသည်ကိုလာလာမြတ်ကြိုက်ကြုံမှုပေါင်းကြားမှုပေါင်းဒင်းတို့လိုဟာတွေကရာရာဆတ်ဆတ်ဘယင်ဦးရင်တော်ပွဲများလာကြည့်ရတယ်လို့မျက်စိစပုံမွေးဆုလာသည်ထို့ပြင်ယခုညမိမိသားတော်ဘယင်အားပြောမိစကားကိုလည်း တင်းတို့ကြောင့်ပြောမဖြစ်တော့ပြီ။၎င်းညတပင်တဲ့တို့ကပြသောဇတ်မှာရွှေစစ်ပင်နတ်ပြဇတ်ဖြစ်လေသည်။ရွှေစစ်ပင်နတ်သည်မင်းမဟာဂီရိနတ်ကဲ့သို့ပင်လူအများကြီးညိုကိုးခဲ့ကြသောနတ်ဖြစ်သည်။ဤနတ်ဖြစ်စဉ်မှာလဲလွန်စွာတနာွယ်ကောင်းသည်သူနတ်မဖြစ်မီလူဘဝမှာဆောင်းမွန်နှင့်မင်းဤသားတော်ဖြစ်သည်ဆောင်းမွန်နှင့်မှာဘယင်းအနော်ထာမတိုင်မီ ရှင်းနှစ်ပေါင်းများစွာကပကံပြင်ဖြစ်သည်ရှင်စစ်ပင်မင်းသားသည်စောမွန်နှင့်မင်းဤမိဘေကောင်ကြီးဖြစ်သောစကားမင်းသမီးမှဖွားမြင်သောသားတော်ဖြစ်၍ရုပ်ရည်ချောမောလှပသည်လက်ယုံရည်နှလုံးရည်နှင့်ပြည့်စုံသည်အချိန်တန်လျင်အယိုက်အရာခံရမည်ဖြစ်၍မင်းသားဘဝတွင်ခမည်းတော်ဘုရားကလိုင်းတဲ့နယ်ကိုအပိုင်စားပေးသနာတော်မူသည်ဖြင့်လိုင်းတဲ့မင်းသားဟုရွေးလဲခေါ်တွင်၏ တနေ့သောကပကံပြင်းစောမွနှင့်လက်အောက်ခံဖြစ်သောရုံးမြေဒေသမှကျိုင်းသင်းမင်းငယ်ကခြားနာသည်ကိုသားတော်အားသွားရောက်နှိမ်နင်းစေရာ
เมน่าดีกมีรอไม่ยอมเลี้ยงยอมเชื่อมาตัวพี่จะป่วยก็วันเสาร์สี่เดือนพี่หลายเดือนมาไปเจ็ดตายอยู่เชิงจามีเนี่ยมีเลยดีเองจ้องกมีรอจามีรอโดนตาเล็ดทว่าเสียเลือดเสียอีมิมิตัวยังตายยังอ่ะไม่นอนพิสันใครเสียเนี่ยกันดีมายาส่วนใหญ่ละจีกันมาเล่าตาเล่าตาเองเขาเข้าไปไหม มาทางมันยาพี่เบียร์เบียร์มาเว้หูตาเราโก้พันลูดวนลันลาฮาเบียร์มาตันนี่ดามีเทคคัสเซ่มีเทคคัสดีสุดีมาเจนดูยืดดูที่เนอมาแต่มีอุทาจิมพี่ดีอีพี่มีดีลูดวนลันลาฮาเบียร์มาพี่ยากาลูมีอายุจีชูพียงลองยิงกูเล็กขันยายุเอเชียเลยยาจี เชื่อเสียงเมื่อนาทีเช้าเราคุยเราพยายามอิมยาที่ยศเลี้ยงมีหูมาอ้อมไม่เก็บไว้ยังคู่อดีตเกย์จงยาดอเชลล์เศรษฐีกายล้นลาดเพียงนั่นล้นลาปากเกลี่ยตอนส่วนนี้ก็ยึดปิดเบจิงเสียงเพียงเมื่อเย็นนู้ตัวเราจะรอเมื่อนาขมยาอัตมิชิโรบี เมื่อเราไม่มีดอยเจ้าก็ตาเราเย็นนั่นแหละอย่าหูยมาคุยจ้าสัญญาณนับพุทธดีตบอบเป็นสิ่งดีช่วยสิเป็นนั่นเวลาเงี้ยมาเต็งดังเลยลมยังเงี้ยช่วยจูจ้าสันโมดีปั้นบัวบ่าวเนี่ยช่วยยังเงี้ยเล่เล่นร้องเต็งอีกูมีเกสีสิลีมีเอามาดังเดลเน่ ยับยั้งเงี้ยมาช่วยเนี่ยช่วยเว้นเอ็นจีจะด้วยนี่เนี่ยกระดิบานี่มวยจวางเงี้ยใจเปียกข้ามเงี้ยเจ้าสิปั้นโซนีมาเนี่ยสิตอมอนนั่นเนี่ยประกันไปยังตะเคียนเอกรีย์ยามโยนนี่สมอนนี่ดีที่ช่างเงี้ยมาวันเว้นงานเล่นตะมูเมรอยนี่ได้ดูชิดดีช่วยสิ่ง อุกเงี้ยจังอ่ะยายยามยันดีน้องนั่นยันเจ้าเวงกามาชิจุยไล่เตะตากระดีเดตากูป้ายาจ้าก็เป็นซาบิลูกันจุยเงี้ยมาพี่สิใจเดิมมันดีย้อนรูปีกูเยี่ยมมันเนี่ยไม่น่าช่วยเนี่ยชิลีขันดอประกันปัญญาบายานนี่ดี อาเมียนบิวเลชเวมากรีมวยบาพิลูอชิกเกยงจีอเมย์นอยีกะเมตีชิอองเรบีอาณาเมียวไลน์เดมาจัดได้บาลูเนมียากูอองชาแนนเชนมวยพากิงะโดเซนเซสโอกาเตนลาหูนาวตาเจ้าสีมีทิจจะอองคัตทาลีโด มาเพียงเอเสก้ามวยบ้าบ้ากูอาจารย์เตยดีวันนี้ลาลุโต้ก็จีจวายิงเวนานเน่ไม่สามมองยิ่งขันนับพียงลุนักกังพิโตเอเกม่าเมียโยเย็บผิวสาวเน่ลาวนังงงเวอาบงบัวลูดกากูมิดตาเนรัยงาปูเร่จุดดัดดันเน่ซาดาสันเล่มาตั้งแต่ดีเอ็มแม่มาเก่าอย่างบ้างกูมองเลยเม ช่วยกันอ่านค่ะปีจังงานกูมันเมียยากเองเช่นเขียนไว้ห้องพันลูกการสูบพี่ดีมีเจ้าเสียนนัดด่วนเต็มล้อมาเมียมีโอซีโซลกงลูล้วนไล่เตะบาลีเมนูเดือดวีอีเชื่อสิเป็นนับยาจะกูกับยานัยมีนี่ดีดาราโกเชลลาบาลีเนี่ย แต่พี่จูมีอาโกยน้องรู้ดีชัดเสียงน้องงามมาเลยไม่ชอบได้ยี่พี่เปียบงูตาเปียบพอบยาดีอาเช่นเนี่ยดาวอาเช่นเจ้าดาวเองกูมาเปียกกว่านายเจ้าเต็มยาดีเชื่อสิเป็นเมื่อไหร่มีเงินช่วยจะก้ามีเบียก้าตาเราอาอีดูเสียดกว่าจูเน่อาเปียมีอาโกมาเปียดเงี้ยเนี่ยตาเราอามาเช่มาเจน่าเลี้ยอดละหูจะกันน่าทุกข์ก็ขานาย สมมติเนี่ยเมื่อกี้อีพี่พี่ก็มาพี่ก็เสียที่ไกลละดีเมื่อกี้ดูอีตาเราเลี้ยงกูเชื่อว่าอีเชื่อไรก็มาตาเราเงี้ยเส้นเลี้ยงอยู่เรื่องคุณอาบ้าเสียงอ่ะอันน่ายิ่งยิ่งไกลละเดี๋ยวเพียง
ไอ้ไม่เปียวหน่ายแม้ชื่อดีโกมินีกะอนาโกงงงาอางวยเปยอยู่ตะหยาดิโดชื่อซินอนาปีปอกเลยยาตารอลีนูมาซูอยู่ปีเวโกမျိုးฉะไล่ยาจองอีเมเวนฉิละบาดิโดดออัจฉิกะอัจฉิไทดันดออเปเปยเสียชื่อเลียนจ้อซายินดามะควဲจาเบตารอหูอยู่เลฉันดามะเปยหน่ายจอง တပင်းနဲ့မြားကပညာသာပါပါတင်ပြသွားလျာပိဋကမှာမင်းသားကိုတနာလှပါတော်လဲအဂိတရားကိုမလိုက်စားသောမင်းကြီးအားလဲကြီးညိုသွားစေသည်လူသားနှင့်တရားဥပဒေဤပြသပြီးသောသောခါအနှောရထားသည့်အောင်မြင်စွာတရုပ်ဆောင်နိုင်သောပညာသည်တို့အားထိုက်တင်သောစုများကိုချီးမြှင့်သည် တို့နောက်အနှောရထားသည်အာလုံသောရွှေပဲလာပိဋကရှိမောက်တွင်ဇန်စစ်သားအားချီးကျူးစကားပြောသည်ဇန်စစ်သားဤမှန်ကန်စွာလှုပ်ရဲသောတတ္တိကိုကောင်းချီးပေးသည်ငါဤရင်သွေးတိချာနမ်းလျာကိုသောမှမညာမထောက်အဂရိတရားမလိုက်စားပဲထိုက်တန်သည့်အတိုင်းတရားစီရင်ဝင်သောအကျဉ်သူရဲကောင်းမျိုးသည်ငါဤအမှုရမ်းများတွင်ရှိနေခြင်းမှာ ငါဘုကံကောင်းလေစွာငါသည်ဝမ်းမြောက်လေစွာဟုဥဒန်းကျူးရင်တော်မူ၏ထိုမှတပံအဖရရနန်းလျာကိုဆက်ခံမိသားတော်ဆောလူမင်းသားအားခေါ်ထုတ်၍မင်းပြိဒတ်ဘုံလယ်မှာဆုံးမစကားပြောကြလေသည်ချစ်သားတကူအနာဆိုသည်မှာအင်အားဖြင့်သာရယူစရာကောင်းသည်မဟုတ်ကိုချင်းဒိတ်ကမြဲမြံကြန့်ခိုင်သောစိတ်နှလုံးသားရှိခြင်း ပြောဆိုလောက်ကံနှင့်မြကိစ္စအဝဝတွင်သတိမလွတ်ခြင်းမိမိဤလိုအင်ရမက်နှင့်ဒေါသကိုချွန်းအုပ်ချုပ်တီးနိုင်ခြင်းဤသုံးချက်သာအတိတရားအလိန်မာကိုစောင့်တည်နိုင်ရင်တကူအာနာသည်အလိုလိုရောက်ချိန်မိစေတမံကန်သောတရားဥပဒေကိုစောင့်သိခြင်းဖြင့်ကြောက်ရွံ့စိုးရိမ်ခြင်းရအံဝါ တရားဥပဒေတိုင်းဒီကြောက်ရွံ့စိုးရိမ်ပွေသောအန္တရာယ်တို့ကိုတားဆီးထားသည်မိ၏။ချစ်သားအမန်တရားဒီပဲသောအခါမှဖောက်ပြန်ခြင်းမရှိ။အမန်တရားကိုစောက်တီစောင့်ထင်းခြင်းသည်သာအတိတရားအစစ်ဖြစ်ချေ၏။ထို့နောက်အနောရာဒီကျန်စစ်သားကိုခေါ်ထုတ်ပြီးလျှင်ဇောလူမင်းသားအားတရားစီရင်ရဖို့အကြောင်းကိုအားလုံးသောမင်းကြီးမင်းသားမူကြီးမတ်ရအပေါင်းတို့ နားလေစိတ်သောငါရှင်းပြရမည်ဟုအမိန့်တော်ရှိ၍ဂျန်စစ်သားကဇောလူမင်းသားကိုအမှုထား၍ပြောကြသည်မှာအရှင်မင်းသားမင်းသားဤပြစ်မှုကိုကျွန်ုပ်တရားစီရင်ရသည်မှာမင်းသားခမည်းတော်ကြီးဤကိုစားပြု၍ကျွန်ုပ်ဆောင်ရွက်ရခြင်းဖြစ်ပါသည်မင်းကြီးတရားဥပဒေများကိုကြီးကျက်ဆောင်ရွက်ရန်မင်းကြီးကကျွန်ုပ်အားအာဏာလွှတ်အပ်ထားပါသည်ဖြင့် မင်းကြီးအာနာကျွန်ုပ်လက်ထဲမှာတည်နေပါသည်ဤလွဲ့အချင်းခံရသောအမိတ်အာနာအယတိုင်းသူပြည်သားတို့၏အကျိုးစီးပွားအတွက်ကျွန်ုပ်ဆောင်ရွက်ရခြင်းဖြစ်သည်ကိုမင်းသားသတိထားစေလိုပါသည်တရားဥပဒေဤခံကြားတယ်ဝါခြင်းနှင့်ဂုံတိတ်ခါအာနာတကူကိုယိုသိလေးစားရန်လဲအရှင်မင်းသားမမေ့အပ်ပါကျွန်ုပ်ကကိုစားပြုအပ်သောလူတို့၏အဖ နရိန်နာဟုခေါ်အပ်သောခမည်းတော်မင်းကြီး၏သံတန်ကိုလည်းမင်းသားမမေ့အပ်ပါခမည်းတော်မင်းကြီး၏ကိုယ်စားတရားခွင်ပလင်ထက်မှနေ၍ကျွန်ုပ်ကြည့်သောအခါအသည်မင်းသားသည်ပြည့်ရှင်မင်းကြီး၏ဥပဒေကိုကျူးလွန်သူဝါခမည်းတော်ဘုရား၏အာဏာကိုဖီဆန်သူအဖြစ်ကျွန်ုပ်မြင်ရပါသည်ထို့ကြောင့်ကျွန်ုပ်သည်မင်းကြီး၏အမိန့်အာဏာရှိသည့်အတိုင်းရဲရင့်စွာဆုံးဖြတ်စီရင်ရခြင်းဖြစ်ပါသည် ဤသို့စကားအဆုံးသတ်လိုက်သောအခါ၌မြတ်စွာဘုရားပိဋကတ်သည်ဂျန်စစ်သားအားပညာရဲရင်ပွဲလေတင့်ပါပေသည်ဟုဩဝါပေးကြသည်ပြီးလျှင်အနောရထာကဤခန္ဓာကိုကျင်းပသောရည်ရွယ်ချက်နှင့်အကျိုးတရားကိုတောင်းတောင်းဖြဖြချီးကျူးကြကုန်၏မင်းကြီး၏အရေးချင်းနှင့်ဂုံတရင်းကိုဖွဲ့ဆိုသောတခြင်းများကိုတီးဆိုကြကုန်၏ ဒီလိုဘရင်အုတ်ချုပ်သည့်တိုင်းပြည်မှာနေရခြင်းသည်လူဖြစ်ကျိုးနတ်လေစွာဟုဥဒန်းကျူးကြကုန်၏ဇောလူနှင့်ဘက်တော်သားများ
สรุปเมนาดิงเอยะดูแลผิดเพี้ยนขันธ์ทายะ่ยสึกแลคัดถันณีดีผิดยากะขมี้รออีอ้อวาระสกาเนี่ยจันสิตตาอีရှင်เล่นเจ้าเมียโกเบลูมาล่ําบ่คันได้ตู้พวาเอเมรอมีบยาจีก็แลมูละกระเดะก็จันสิตตาโตโกไม่โลลายามะมีด้วยนาจียะเปลี่ยนทะเพิ่นถ้าร่อนอเยทาอ้ามะจုံมูมะจ้าวูราတွေ့ปิโลดีหูอเป็ดตินเลีย ရင်းကိုများစွာသောမူကြီးမတ်ရာတို့ကမိဖုရားကြီးဘက်မှထောက်ခံကြလေ၏သူတို့အမြင်တွင်ရှေးခင်အဆက်ဆက်ကမလောက်ခဲ့ဘူးလားမျိုးတွေလှုပ်ချင်းပင်လျင်အနော်ယထာပြင်မှားပြီးဟုယူဆကြကုန်၏ထို့ပြင်ကျန်စစ်သားတို့လိုအပြင်လူအသေးသားတို့အာနန်းတော်ခေါ်၍မြောက်စားသည်မှာမိမိတို့အဖို့မျိုးရိုးကောရတော့မီလောမူကြီးမတ်ရာဤဟုသော ရှေးရခင်ကရရှိခဲ့သောအခွင့်အမှုများဆုံးရှုံးရတော်မူလောအနော်ရာဤယခုပြုလုပ်ပုံမှာဆင်လာမျိုးရုပ်ကိုမထောက်လူရည်လူချင်းကိုသာမြောက်စားနေသည်ထို့ကြောင့်အနော်ရာဘရင်ဤမူသစ်ကိုမနှစ်သက်ကြကုန်သောမူမတ်တချို့သည်မေရော်မီဗျာကြီးနှင့်စောလူမင်းသားဘက်ပင်းကြကမင်းသားကိုခတ်ရမြောက်စားကြလေ၏ သူတို့ဒီကျန်စစ်သားနဲ့သူဤလူများကောင်းစားနေသည်ကိုမနာလိုကြပြည်သူလူထုဤနှုတ်ပြားတွင်ကျန်စစ်သားတို့လူသက်ရေပန်းစားနေကြသည်ကိုများစွာခံပြင်းလာသည်စင်စစ်မလိုလားမှုဖြင့်သာကျန်စစ်သားတို့အားအသေးသားတွေအောက်တန်းသားတွေဟုကဲ့ရဲ့နေကြရတော်လဲတကယ်တော့သူတို့လိုကြော်စောကိတ်သည့်ရှိမှုမျိုးကိုရကျင်လှပါသည်ကျန်စစ်သားညောင်ဦးပြ ငလုံးလပယ်ငထွေယူပြတ်တာတို့လူတိုက်ကသွားလျာမှာမျက်နာပွင့်လန်းလာသည်ရောက်လျာမှာချီးမွမ်းမြောက်စားခြင်းကိုခံရသည်ထိနှိုင်းရိုက်ရာကိုဆက်ခံရမည်စောလူမင်းသားပင်လင်သူတို့လောက်ပြည်သူလူထုကစိတ်ဝင်စားလာပြီထိုချိန်၌မင်းသားမှာနောင်ရိုးမြော်သည့်ဘက်တော်သားများကပ်ပါးများသာရှိလေသည်သူတို့ဒီကျန်စစ်သားတို့လူတိုက်ကိုမနာလိုသော မူးမတ်များဖြစ်လျာရှေးရီးကိုမျော်၍မေတော်မီဗျာကြီးအမှုပြုပြီးတကာလအဖွဲတစ်ခုဖွဲ့လေသည်လက်ပေးခြင်းစုချခြင်းဖြင့်လူများစည်းယုံလျက်စောလူမင်းသားအမှုထား၍လက်နှင့်တက်စုတစ်ခုဖွဲ့စည်းလေ၏အနော်ထာသည့်အားလုံးကိုကြားဤမြင်ဤသိဤဒါတော့ကလေးသည်မခံခြင်းသောစိတ်ဓာတ်ဖြင့်ပြောင်းလဲတိုးတက်ကောင်းမွန်လာလိမ့်မည်ဟုမျှော်လင့်ချက်ထားကာ ပန်းနဲ့စွာဆောင်စားကြည့်ရှုလျက်ရှိလေ၏။ဂျန်စစ်သားမူကားမေရော်မီဗျာကြီးနှင့်စောလူမင်းသားပတ်လည်မှာတပတ်တိုင်းသားများရောက်ရက်ခတ်နေကြသည်ကိုကြားသိပါသည်။သို့တော်သူတို့ကြောင့်စင်းစားဖို့ပင်အချိန်မရပေ။ဘရင်ကတာဝန်ချထားသောအလုပ်တွေကသူ့မှာများလာသည်။ပကံမြို့တော်တွင်နားနေရသည်ပင်မရှိလာပဲ။ ဟိုဟိုဒီဒီသွားနေရသည်ကများသည်ဥပမာယနေ့ဗျက်တ၏စည်ရေးလေးကျင့်ရေးစခန်းရှိရာပေါ်ပါတောင်ကြီးတို့ကြီးစုစစ်စေးရန်သွားရသည်နောက်တနေ့မှာမလုံးလပယ်၏လေယာစိုက်ပျိုးရေးဌာနလိုအပ်သောအကူအညီများပေးရန်သွားရပြန်သည်ရင်းတို့လျင်အလုတ်တော်ဝင်တို့တွင်စိတ်ဝင်စားနေရသောကျန်းစစ်သားသည်တနေ့သောအခါညောင်ဦးဖီး၏ရေဒတ်စခန်းသို့ရောက်သည်၌ရှေ့ရေးတွင်သူ့အတွက်အန္တရာယ်ရှိမည့်အကြောင်းချင်းရာကိုကြားသိရလေ၏